Hello, my name is Handprinted Asma Chuzubari. Today, we are going to talk about the Tommy and Pau Pau. Sabio Sevarame, Tommy and Pau Pau, and the time she asked me, Lucien, I can pay you up, fine, cross session, so I need wine by me. สวัสดีวันบิวสวัสดีลิวตาเล็บพี่อาบามิพี่ลูกชิ้นคุณน้าพี่ชายหายสวัสดีลิวก่อนเนี่ยกับบามิที่อะไรอยู่มาสกินเต็มเนี่ยปั๊บบามิปั๊บบีเอ้าตรีดีปันเนี่ยตาลิพี่บามิปั๊บเล็กของเราเนี่ยพี่ของเราพี่บามิ ပြီးတော့လို့ရှိရင်ဒီချမ်းနေမျက်နှာပြင်ကိုဝုဒ်ပန်နင်းတူနဲ့အတင်းအတင်းချောတော့လောက်ပြရပါမယ်ဒီဝုဒ်ပန်နင်းတူကအရန်ပူတဲ့အတွက်အခုလိုလက်မဝေးပဲမလုပ်လို့ကြံပြပါတယ်ကျွန်တော်ကိုယ်တိုင်တော့လက်ပူလောင်ပါပါသေးတယ်နောက်ပြီးတော့ဒီစင်းနဲ့တိုက်ပြပါမယ် ဒီ grinder လေးနဲ့ပါထပ်ပြီးတော့တိုက်ပြပါမယ် เนี่ยปองมะสัวจาโซตัวจะไต่ပြီးတော့ဒီလိုပုံစံလေးရပါတယ်နောက်တစ်ဆင့်ကတော့ဆေးတုပ်ပါမယ်ဆေးတုပ်ဖို့အတွက်ဆေးဖြောနေရဖြစ်ပါတယ်တောင်မြင့်အရာမရမချင်းအဲဆေးမျိုးစုံဆက်ကြည့်ရမှာဖြစ်ပါတယ် นี่เอาเนี่ยตะเตยมวยไล่ลุษิยตอนเนี่ยอย่างเนี่ยตัวเรียงเรียตัวไปไอ้จันทร์ตกไล่ไปมั้ยสีตกขนาดกูพอดีอันนั้นเปลี่ยนตกไปมั้ย ဒီချောင်းမြန်ပန်ကာလီနဲ့ငုတ်ပေးပါမယ်။တုံးမြေဘိုင်းရအသေးပုံအကွက်ကြီးအရောင်ရအောင်လို့စီးဆက်ပါတယ်။တုံးနဲ့စီရတော့အခရစ်လစ်ပိန့်ဖြစ်ပါတယ်။ ဒီချေပြီးွားလို့ရှင်တော့တော်မြက်လက်လေးတွေကိုစားပြီးဆွဲပါတော့မယ်။တက်ကိုနှစ်ဖက်လုံးဆွဲပါမယ်။ဆွဲပြီးလို့ရှင်လှန်ပြီးတော့ဟိုဘက်ဒီဘက်အသားလေးပြောင်းနည်းနည်းဖြည့်ပေးပါမယ်။လက်လေးနဲ့ပုံလေးနည်းနည်းဖော်ပြမယ်ပြီးလို့ရှင်။လက်နှစ်ဖက်လုံးကိုဘော်ဒီမှာကပ်ပေးပါမယ်။ ပစာလေးကိုလည်းစားပြီးဆွဲလိုက်ပါမယ်။
နေလုံးလေးတွေစားပြီးဆွဲပါရမယ်။ နှကမ်းမွေးလေးထည့်ပါမယ်။တော်မြေပုံလေးနောက်ဆုံးတော့ပြီးသွားပြီဖြစ်ပါတယ်။ဆုံးထိကြည့်ရှုပြီးအတွက်ကျေးဇူးတင်ပါတယ်။